online the interface ma chi de route ko di the ko la thai lo shin a ra ko ba lo kho le shin NSA link state advertisement lo kho le di poka NSDB di link state database table lo kho le okay di na chat ko ti ya ha so yin OSP ya ma OSP ya owner le router ma ba chi de so yin NSDB table shi de okay di ma khana phya lai ma no au ga sa le ji lai me okay da so yin ENGRB owner router ni ma so yin yo ai router ni ma a long topology table ma shi u la shi da bo ai dai me OSP ya owner router ni ma a long ni ma so lo shin le ba yi shi le NSDB table ri shi de ai NSDB table di ba na tu le so yin ENGRB ma topology table na twa tu le okay di topology table de ma the route de ko ja lo ba le ko ba lo kho le yo yo route de lo ba kho le da ba me OSP ya ma so yin di NSDB de ko the da de route de ko ba lo kho le so yin NSA lo kho le da ko ti ya okay if the router provides the NSA information to another router di ko ye di router de ma shi ni ye NSA information ni ko tacha do router ko pya pya me so yin a la ko ba lo kho le so yin NSA floating lo kho le okay da ga be ma le so yin one area de ma no da different area တွေ one area တွေကြောက်ကိုနောက်ကြရင်ရှင်းပြမယ်အခုလုံးစေမှတ်ထားမှာကဘာလဲဆိုရင်ဒီကိုယ့်ရဲ့ router ထဲမှာရှိနေရဲ့ NSA information တွေကိုတခြားသော router ကိုပြောပြတယ်အဲ့ဒီ router ကလည်းကိုယ့်နဲ့ area တူနေတဲ့အခါမျိုးမှာဘာလို့ခေါ်လဲဆိုရင် NSA floating လုပ်တယ်လို့ခေါ်တယ်ဟုတ်ကြဆိုရင် area တူလို့ရှိရင်ဘာတွေတူရမလဲဆိုရင် NSDB information တွေညာတူရမယ်ဆိုကြပါစို့ဒီ R1 နဲ့ R2 ဒီတို့ဒီ area တူတယ်ဒီဘက်မှာလည်း area 1ဒီဘက်မှာလည်း area 1လို့ပြောတာရင်ဒီ NSDB table ထဲမှာNSA နှစ်ចောင်းရှိတယ်ဆိုရင်ဒီဘက်က NSDB R2 ရဲ့ NSDB table ထဲမှာလည်းဘာရှိရမလဲ NSA နှစ်ចောင်းရှိရ Okay NSA 1 NSA 2 Okay အဲ့ဒီမှာနှစ်ចောင်းရှိရမယ်အဲ့ဒီတိုင်းပဲဒီဘက်က R1 ရဲ့ NSDB table ထဲမှာ NSA 3ចောင်းရှိရင်ဒီဘက်က R2 ရဲ့ NSDB table ထဲမှာရော NSA ဘယ်နှစ်ចောင်းရှိရမလဲ3ចောင်းရှိရမယ်အဲ့ဒီမှာဘာလို့3ចောင်းရှိဖို့တူညီဖို့လုပ်လဲဆိုရင်တို့ဒီ same area ဖြစ်နေလို့ different area ဆိုရင်မတူဘူးဒါကြောင့်မလို့ same area တွေ different area တွေအကြောင်းကိုနောက်ကျရင်သိချင်ပြမယ်အခုလုံးစင်မှတ်ထားကမှာကဘာလဲဆိုရင် same area ဖြစ်နေရင် router နှလုံးက OSP ရဲ့ owner နဲ့ router နှလုံးဒီ same area ဖြစ်နေလို့ရှိရင်တို့ NSDB ထဲမှာရှိထားတဲ့ information မှန်သမျှဒီအကုန်တူညီရမယ် okay အဲ့ဒီလိုမျိုး NSDB ထဲမှာရှိတဲ့ information တွေကိုဒီဘက်က R1 ကနေပြီးတော့ဒီဘက်က R2 ကိုပြောပြရဲအဲ့ဒါကိုဘာလုပ်တယ်လို့ခေါ်လဲဘာလုပ်တယ်လို့ခေါ်လဲဆိုလို့ရှိရင် NSA floating လုပ်တယ်လို့ခေါ်တယ်ဒါဆိုရင် OSP ရဲ့ exchange database exchange browser နဲ့ပေါ့နော်ထပ်ပြီးတော့အသေးသေးလေ့လာကြည့်။ Okay ဒါဆိုရင် OSP ရဲ့ဒီ interface မှာ online ပြီးပဲထားလိုက်။ဒီ interface မှာ online ပြီ။ဒီ interface မှာ online ပြီ။အဲ့ဒီမျိုး online တို့ဒီဘာပို့လဲ။ hello message တွေစပို့တယ်။ Okay ဒါဆိုရင်ဒီမှာကြည့်တဲ့ဒါဒီ before neighbor neighbor မဖြစ်ခင်က state ။ Okay neighbor မဖြစ်ခင်မှာတို့ဒီဘာစပို့လဲဆိုရင် hello message တွေစပို့တယ်။အဲ့ဒီလို hello message တွေပို့ပြီးသွားတဲ့အခါမှာ hello message တွေမှာပါတဲ့ requirement နဲ့တူညီသွားလို့ရှိရင်တို့ဒီဘာဖြစ်သွားလဲဆိုရင် two way state Okay two way state ဖြစ်ပြီဆိုတာ ਨੇ ဘာလို့သိရမလဲဒီ R1 နဲ့ R2 ဒီမှာ R2 เนาะမှားနေเนาะဒီမှာ R2 R1 နဲ့ R2 ဒီဘာဖြစ်သွားနေဆိုရင် neighbor ဖြစ်သွားပြီ။ဘာ neighbor လဲ OSP ရဲ့ neighbor ဖြစ်သွားပြီ။အဲ့လို OSP ရဲ့ neighbor ဖြစ်ပြီဆိုလို့ရှိရင်တို့တွေဒီ routing information တွေကို database exchange စပြီးတော့လောက်ရအောင်။ဒါဆိုရင် R1 မှာ NSDB table ရှိတယ်။ဘာလို့လဲသူက OSP ရဲ့ on တာတော့ R2 မှာလည်း NSDB table ရှိရဲ့သူတို့ဒီ OSP ရဲ့ on တာ။ဒါပေမဲ့ဒီ NSDB ထဲမှာပါတဲ့NSA information เนี่ยဒီဘက်မှာပါတယ် NSA information เนี่ยတူလားမတူဒါဆိုရင်အဲ့ဒီလိုမျိုး NSA information ကဒီမှာဘယ်နှချောင်းရှိနေရလဲ3ချောင်းဒီမှာက NSA information တချောင်းပဲရှိနေဒါဆိုရင် NSDB database ကလည်းပဲတူညီလားမတူညီဘူးပါဘာလို့လဲဆိုရင်တို့တဲ့မသိနေတဲ့ information တွေမှာမတူညီရဒီဘက်က NSDB database နဲ့ဒီဘက်က NSDB database ဒီမတူညီဘူးဘာလို့လဲဆိုရင် तू က3ချောင်းသိနေတယ်သူ့ဘက်ကတချောင်းနဲ့ပဲသိနေတယ်အဲ့ဒီလိုမတူညီတဲ့အချိန်မှာတို့ကဒီဘာစပြီးလုပ်လဲဆိုရင် NSDB exchange စလုပ်ပြီokay ဒါဆိုရင် after neighbor neighbor မဖြစ်ခင်တော့ hello message တွေပို့တယ် two way နဲ့ပို့တယ် neighbor ဖြစ်သွားတယ် neighbor ဖြစ်ပြီးသွားတဲ့အခါမှာတို့တွေဒီ NSDB database ကမတူညီတဲ့အတွက်ကြောင့်မလို့တို့ဒီဘာလုပ်လဲဆိုရင်စပြီးရော NSDB exchange စလုပ်ပြီအဲ့ဒီမျိုးစလုပ်တဲ့အခါမှာသူဒီဘာ message ကိုအရင်စပို့လဲဆိုရင် database description ဆိုတဲ့ message ကိုစပို့တယ် okay အဲ့ဒီ database description ပတ်ကကဘာကိုပြောတာလဲဆိုလို့ရှိရင်ဒီ NSDB ရဲ့ overview လေးကိုစပို့လိုက်တယ်သူဒီပထမဆုံးစပို့တဲ့အချိန်မှာဒီ NSDB ကို PP ရောရောဆိုပြီးဟိအောင်မင်းမှမရှိတဲ့ NSDB ငါမှရှိရအကုန်လုံး you qua ဆိုပြီးတော့အဲ့လိုမပို့ဘူးเนาะအဲ့လိုမပို့ခင်တို့တွေဘာလဲဆိုရင်နီးစနစ်တကျအရင်စပြီးတော့အလုပ်လုပ်တယ်ဘာအရင်စလုပ်လဲဆိုရင် database description packet ဆိုတာကိုစပို့တယ် okay database description packet အဲ့ဒီ packet ကဘယ်နေရာမှာတုံးလဲဆိုလို့ရှိရင်
ဒီ database ရဲ့ summary သဘောတရားလောက်လေးကို तू ကလှမ်းပို့လိုက်တာ okay ဒီထဲမှာဗာလဲဆိုရင် NSA list header ဒီထဲမှာပါတယ် NSA list တွေရဲ့ header ပေါ့နော်သူရဲ့ description သဘောတရားလောက်ကိုစပြီးရပို့လိုက်တာဒီဘက်က r2c ကိုရောက်တယ် okay r2c ရောက်တဲ့ကမှာ r2 ကအဲ့ဒီ description ကိုဖွင့်ကြည့်တယ် okay သူ့မှာပါတဲ့ description နဲ့သူ့ရဲ့ NSDB r2 ရဲ့ router ထဲမှာတင်ရတဲ့ NSDB ရဲ့ description နဲ့တိုက်ကြည့်ရသူတို့ရဲ့ဒီတူလားမတူဘာကြောင့်မတူလဲဆိုရင်ဒီနေ့မှာပါတဲ့ information ရမှမတူတာသူ့မှာသုံးချောင်းပါတဲ့ description နဲ့တချောင်းနဲ့ရှိနေတဲ့ description ဒီနှိုင်းရှင်လို့မတူတဲ့အခါမျိုးမှာ तू ကဘာနားလဲဝါလဲဆိုရင် okay ငါးစီမှာမရှိတဲ့ NSA information တွေဒီ R1 စီမှာရှိနေရဲ့ဒါဆိုရင်ငါးဒီ R1 စီကနေပြီးတော့ငါးစီမှာမရှိတဲ့ information တွေကိုတွားပြီးတော့တောင်းမယ်အဲ့ဒီလိုတောင်းတဲ့အချိန်မှာ तू ကဘာပို့လိုက်လဲဆိုရင် NSR တစ်ခုပို့လိုက်တယ် okay NSR ရဲ့အရှိကောကဘာလဲဆိုရင် link state request အဲ့ဒီ message ရဲ့အဓိပ္ပာယ်ကဘာလဲဆိုရင် R1 ရေငါးစီမှာမရှိတဲ့ NSA information တွေပေးပါကွာလို့တော့ပြောလိုက်တာ ਨੇ အတူတူပဲဒါဆိုရင် R1 ကဘာကိုရရှိလက်ခံရရှိလဲဆိုရင် R2C က NSA ကိုလက်ခံရရှိရယ် okay အဲ့ဒီအချိန်မှာ तू က NSA ကိုဖွင့်ကြည့်ရတဲ့အခါမှာသိသွားပြီဒီကောင်ငါ့ကို NSA ပို့နေမှာတော့ဒီကောင်စီမှာဘာလဲဆိုရင် route တွေမရှိဘူးငါးစီမှာရှိတဲ့ route တွေကိုဒီကောင်ကိုပို့ပေးရတော့မယ်အဲ့ဒီလိုမျိုးအခါမှာဒီဘက်က R1 ကနေပြီးတော့ဘာထပ်ပို့ရလဲဆိုရင် NSU message ကိုထပ်ပို့လိုက်တယ်အဲ့ဒီ NSU ဆိုတာဘာလဲဆိုရင် link state update okay မင်းစီမှာမရှိတဲ့ route တွေကိုငါးဘက်ကနေပြီးတော့စပို့ပေးမယ်ဒါဆိုရင်ငါရဲ့ NSCB database ကိုယူကွာဆိုပြီးတော့ तू ကဒီဘက်ကိုလှမ်းပြီးတော့ပို့ပေးလိုက်တယ်အဲ့ဒီ state ကိုဘာလို့ခေါ်လဲဆိုရင်အဲ့ဒီ message မှာသုံးရတာကို link state update လို့ခေါ်တယ် okay ဒါဆိုရင်သူဘက်ကနေပြီးတော့အဲ့ဒီ database ကိုလက်ခံရရှိပြီး तू ကလည်းပဲအားလုံးအဆင်ပြေသွားပြီပေါ့မင်းနဲ့ငါနဲ့ကြာမှာတူညီတဲ့ database တွေရောက်သွားပြီ။ तू ကဒီဘက်က link state update ကိုလက်ခံရရှိရတဲ့ခါမှာသူ့ထဲမှာ NSA ကြီးထပ်ပြလိုက်တယ်။ NSA 2 okay NSA 3 အဲ့ဒီမျိုးထပ်ပြလိုက်တဲ့ခါမှာသူ့မှာ NSA 3ကြောင်းသူ့မှာ3ကြောင်းမတူညီွားဘူးလား။တူညီွားကြီး။အဲ့လိုတူညီွားတဲ့ခါမှာဒီဘက်က R2 ကနေဘာပြန်ပို့လဲဆိုရင် NSA acknowledge ပြန်ပို့တယ်။ဆိုလိုချင်တဲ့သဘောတရားကဘာလဲဆိုရင် R1 ကြီးမင်းပို့လိုက်တဲ့ data 5စီကိုရောက်တယ်။5စီမှာလည်းမင်းနဲ့တူညီတဲ့ NSDB database ရှိသွားပြီလို့ပြောလိုက်တာ ਨੇ အတူတူပဲ။โอเคดาวน้าเลี้ยงติชาเปียจี้มาเนาะดาฤดีอี้จี้อดิกาอภิเบสเตทมาบาเมสเสจโกปู่วาเดพี่ว่าไอ้เมสเสจเยยีเยจักกะบาแลซื่อราโกอดิกาอภิดีมาตี้ผู้อี้จี้เยโอเคดาวถัดပြီးတော့อะเทเสจရှင်းมาเมบ่เนาะเปลี่ยนပြီးတော့ဟိုဆမ်မာရီသဘောမျိုးရှင်းมาเมဒေါက်တာနှလုံးဒီနေပါမဖြစ်ခင်ရဟတ်လို့ပို့တယ်နေပါဖြစ်ွားတယ်နေပါဖြစ်တဲ့ခါမှာဘာဖြစ်ွားရည်တူဝေးစเตทโอเคไอ้လိုမျိုးတူဝေးစเตทဖြစ်ွားတဲ့အခါမှာဒီ R1 ကနေပြီးတော့ဘာအရင်စပို့လဲ database description okay ဒါကပေါ့နော်ဒီဘက်ကနားလည်အောင်ရှင်းပြတာအမှန်မှန်တကယ် real world မှာဆိုရင်ဒီဘက်ကလည်း database description မပို့ဘူးလားပို့တာမျိုးဖြစ်နေတယ်နော်ဒီဘက်ကလည်းပို့တာဖြစ်နေတယ်ဒီဘက်ကလည်းပြန်ပြန်နှိုင်းရှင်းမှာပေါ့ဒါကဘာလဲဆိုရင် event ရောက်လို့ရှိရင်ကိုယ့်ကိုထပ်ပြီးစဉ်းစားကြည့်လိုက်အခုတော့လုံးစီ basic သဘောတရားအနေနဲ့ဒီ R1 ကနေပြီး database description စပို့တယ်လို့စဉ်းစားကြည့်ဒါဘာလဲဆိုပို့ရှင်းသွားအောင် one way ပေါ့နော်ဒီတစ်ဖက်သွားတဲ့ပုံစံမပြတ်ထားတာ okay R1 ကနေပြီး database description ပို့လိုက်တယ်အဲ့ဒီ database description ရဲ့ message ကဘာကိုဆိုလိုရလဲဆိုရင်ဒီ NSDB database ရဲ့ဗာလဲဆိုလို့ရှိရင် summary သဘောမျိုး okay သူဒီ NSA 1 2 3ဆိုကြီးမပို့ဘူးเนาะဆက်ဆပို့ခြင်းမှာ तू ကသူ့စီမှာဘာ route ရှိနေလဲမရှိနေလဲဆိုတာ तू ကသိလားမသိဘူးမသိရတဲ့အတွက်ကြောင့်မလို့ तू ကဘာသဘောတရားပဲပို့လဲဆိုရင် summary သဘောတရားမျိုးပဲပို့တယ် okay ဒါဆိုရင် database description ပတ်သက်ပြီးဘာကိုပဲရည်ညွှန်းလဲဆိုရင် NSDB database ရဲ့ summary သဘောတရားကိုပဲရည်ညွှန်းတယ်အဲ့ဒီ summary ပို့တဲ့အခါမှာ R2C ရောက်တယ် okay R2 ကအဲ့ဒီ database description က summary ကိုဖွင့်ကြည့်တယ်သူ့ရဲ့ database description summary နဲ့နှိုင်းရှင်တယ်သူတို့ဒီတူညီလားမတူညီသူ့မှာ NSA 1ပဲရှိရဲဒီဘက်က description မှာဆိုတော့3ခုရှိရမှာတဲ့မှာသူတို့ရဲ့ description တွေကမတူညီတော့ဘူးအဲ့လိုမတူညီရတဲ့ R2 ကဘာကိုသိသွားလဲဆိုရင် okay ငါးစီမှာမရှိနေတဲ့ route တွေဒီ R1 စီမှာရှိနေဒါဆိုရင်ငါးဒီ R1 စီကနေတောင်းမှဖြစ်တော့မယ်အဲ့လိုမျိုး R1 စီကနေတောင်းဖို့အတွက် तू ကဘာ message ကိုပို့လဲ NSA link state request ကိုပို့တယ်အဲ့ဒီ message ရဲ့အဓိပ္ပာယ်က R1 ငါးစီမှာမရှိတဲ့ route တွေမင်းစီမှာရှိရတဲ့ငါကြားတာလေဘာကြောင့်လဲဘာကြောင့်လဲဆိုရင်မင်းရဲ့ database description မှာငါနဲ့မတူတဲ့ description တွေငါသွားတွေ့နေရဲဒါကြောင့်မလို့ငါ့ကိုမင်းစီမှာရှိတဲ့ route တွေပေးပါလားလို့သွားပြီးတော့ request တက်လို့တယ် okay R1 ကဒီ R2C ကနေပြီး NSA message ကိုလက်ခံရရှိရတဲ့အခါမှာသူကလည်းသိတယ် okay ငါတော့ဒီကောင်ကို description ပို့လိုက်ပြီးဒီတိုင်းဆိုရင်ငါပို့လိုက်တဲ့ description ဒီကောင်စီမှာမရှိတဲ့တော့ဒီကောင်ငါ့ကို NSA ပြန်ပို့တာငါ့စီရဲ့ route တွေတောင်းနေရပဲဒါဆိုရင်ငါ့စီမှာရှိတဲ့ route တွေကိုငါဒီသူ့ကိုပေးရတော့မယ်ပေးမယ်ဆိုရင် तू ကဘာ message နဲ့ပို့လဲဆိုရင် NSU link state message အဲ့ဒီ message တွေမှာဒီဘက်မှာရှိနေတဲ့ဒီ NSA တွေကို तू ကထည့်ပြီးရောပို့လိုက်တယ်
Okay, အဲ့ဒီအချိန်မှာ R2 ကနေပြီးတော့ဒီဘက်ကပို့လိုက်တဲ့ NSU ကိုလက်ခံရရှိတယ်။အဲ့ဒီ NSU NSU ထဲမှာဘာတွေပါလဲ? NSA information တွေပါတယ်။အဲ့ဒီ information တွေကိုသူ့ရဲ့ NSDB database တွေကိုဆွဲထည့်လိုက်တယ်။ Okay, အဲ့ဒီလိုဆွဲထည့်ပြီးတဲ့အခါမှာသူတို့ဒီဘာလဲဆိုရင်ဆွဲထည့်ပြီးွားပြီပေါ့နော်။ဆွဲထည့်ပြီးတဲ့အခါမှာဒီဘက်က R1 ထဲမှာရှိနေတဲ့ NSA 1 2 3နဲ့ R2 ထဲမှာရှိနေတဲ့ NSA 1 2 3မတူညီွားဘူးလား?တူညီွားရည်ဒါဆိုရင်ဒီဘက်က NSDB database ကိုဒီဘက်က NSDB database ကိုတူညီွားရည်ဆိုလို့ရှိရင် R2 ကနေပြီးတော့သူကဘာပြန်ပို့လိုက်လဲ acknowledge ပြန်ပို့လိုက်တယ်။ Okay R1 ရည် main ပို့လိုက်တဲ့ database ကိုငါလက်ခံရရှိတယ်။ငါရဲ့ NSDB database ထဲမှာလည်း main နဲ့ NSDB database နဲ့အတူတူ NSA information တွေအားလုံးဒီအတူတူရှိနေပြီ main နဲ့ကဒီအားလုံးတူွားပြီဆိုပြီးတော့ထပ်ပြီးတော့ပို့လိုက်တယ်။အဲ့ဒါကို NSA acknowledge လို့ခေါ်တယ်။ Okay ဒါဆိုရင်ဒီမှာလောက်ွားရဲ့ process အဓိကအဖြစ်ဒီ၄ချောင်းကိုနားလည်ရမယ်။ဒီတစ်ချောင်းဒီကြောင်ဒီကြောင်ဒီကြောင်ဒါဆိုရင် OSP ရမှာအမှတ်မမှားဘူးကဘာလဲဆိုရင်ဆက်ဆက်ချင်း neighbor ဖြစ်သွားပြီဆိုရင်ဒီမှာရှိရှိသမဲ့ route တွေကိုယော့กว่า NSA 1 2 3ယော့ main account ယူဆိုပြီးအဲ့လိုပို့လားမပို့ဘူးเนาะအဲ့ဒါဒီဘာလဲဆိုရင်ထူးခြားချက်အဲ့ဒီအချက်ကိုနားလဲရအောင်အဲ့ဒါမျိုးကိုမှနားလည်မှုမှားယူနေဆိုရင်ကိုဒီ OSP ရနဲ့ပတ်သက်ပြီးတော့ theory ဒီမကျင်ညာဘူးဆိုတာကိုသိရအောင်အဲ့ဒီလိုမပို့ဘဲနဲ့ဘာရင်စပို့လဲ description ကိုပို့တာdiscretion ကိုပို့ပြီးွားတော့မှဒီဘက်ကနှိုင်းရှင်ပြီးတော့မှသူစီမှာမရှိမှ NSA ကိုတောင်းတယ် NSA ကိုတောင်းပြီးွားတော့မှဒီဘက်က NSA 1 2 3ဆိုတဲ့အသေးစိတ်ကို NSU ထဲကိုထည့်ပို့ရတယ်ဆိုတာကိုနားလည်ရမယ်ဟုတ်ကဲ့ဒါဆိုရင်ထပ်ပြောမယ်နော်အရေးကြီးလို့နော်အဓိကအချက်ဒီပါလဲ neighbor ဖြစ်ပြီးွားတဲ့အခါမှာရှိရှိသမျှ NSA information တွေကိုတမ်းမပို့ဘူးဘာပဲပို့လဲ discretion ပဲပို့တယ်အဲ့ဒီအချက်ကိုနားလည်ရမယ်ဒါဆိုရင်ဒီမှာပို့လိုက်တဲ့ message 4 song ကိုဒီမှာအသေးစိတ်ပြန်ရေးပေးထားတာ။ဘာလဲဆိုရင် NSD ဟို database description packet ကဘာကိုရည်ညွှန်းတာလဲ။ဒီ NSDB ရဲ့ summary သဘောတရားလောက်ကိုပဲရည်ညွှန်းတာ။ဘာလို့သုံးလဲဆိုလို့ရှိရင်ဒီ router နှလုံးကြားမှာသူတို့စီမှာရှိနေတဲ့ NSDB database တွေက information တူလားမတူလားဆိုတာကို check လုပ်ဖို့။ဒါဆိုရင် description ကိုကြည့်ရနဲ့အဲ့ဒီ database တူလားမတူလားဆိုတာသိနိုင်တယ်။ဘာကြောင့်လဲဆိုရင်စဉ်းစားကြည့်လေ။၃ချောင်းကိုတွက်ချက်ထားတဲ့ဒါဆိုရင်ဘာလဲဆိုရင်သိရမှာ algorithm နဲ့တွက်ချက်မှာနော်။ဒီမှာ၃ချောင်းကိုတွက်ချက်ထားတဲ့ value okay 08112ပဲဆိုကြပါဆိုဒါဥပမာပြောရအောင်เนาะတကယ်အဲ့ဒီ value ဟုတ်ချင်မှဟုတ်မှာเนาะအဲ့ဒီ header နဲ့ဒီဘက်ကိုပို့လိုက်တယ်ဒီဘက်ကသူ့စီရောက်တဲ့အခါမှာ तू ကလည်းပဲသူ့ database ကိုပြန်မတွက်ချက်ဘူးလားတွက်ချက်တာပေါ့တွက်ချက်တဲ့အခါမှာ तू ကတချောင်းလေးပဲရှိတော့08100 header ရည်ဒီတူညီတော့လားမတူညီတော့မတူညီရနဲ့ဒီမှာပို့ရတဲ့ description ဘာလဲဆိုလို့ရှိရင်မတူညီဘူးဆိုတာနဲ့ NSDB မတူညီဘူးဆိုတာကို R2 ကအလိုလျောက်သိရပေါ့အဲ့ဒီသဘောတရားပါပဲ okay ဒါဆိုရင် NSDB မတူညီရတော့ကြောင့်မလို့ဘာကိုကြည့်ပြီးသိလဲဆိုရင် database description ကိုကြည့်ရအဲ့ database description ကဘာကိုဖော်ညွှန်းတာလဲဆိုရင်ဒီ NSDB ရဲ့ summary ကိုဖော်ညွှန်းတာဒါကိုသိရမယ်ဘာကြောင့်သုံးလဲဆိုရင်အဲ့ဒီ router နှလုံးကြားထဲမှာရှိရဲ့ NSDB database တူညီလားမတူညီလားဆိုတာကို check လုပ်ဖို့အတွက်သုံးတယ် okay NSA ကကြတော့ဘာကိုသုံးလဲဆိုလို့ရှိရင် request the specific link state record ဒီ OSP ရဲ့ neighbor စီကနေပြီးတော့ငါစီမှာမရှိရဲ့ route တွေကိုပို့ပေးပါဆိုပြီး request လုပ်တာကိုဘာလို့ခေါ်လဲဆိုရင် NSA ပို့ရလို့ခေါ်တယ်။ Okay ဒါဆိုရင် R2 ကနေပြီး description packet ကိုလက်ခံရရှိတယ်။သူက08100နဲ့08112မတူတဲ့အခါမှာ description မတူတဲ့အခါမှာသူကဘာကိုတောင်းလဲ။ Okay ငါ့ကိုမင်းမှရှိရဲ့ NSA တွေ sorry NSA တွေပို့ပေးပါဆိုပြီးတောင်းတယ်။အဲ့လိုပို့တာကိုဘာလို့ခေါ်လဲဆိုရင် NSA ပို့ရလို့ခေါ်တယ်။အဲ့လိုလာတောင်းတဲ့အချိန်မှာသူကလည်းပဲဘာပြန်ပို့လဲ NSU ပို့တယ်။အဲ့လို NSU ပို့တာကဘာလဲဆိုရင်ခုနကလာတောင်းတဲ့ link state တွေကိုပြန်ပို့ပေးတာဒီမှာ that we request Okay လာတောင်းတဲ့NSA ရှိတယ်အဲ့ဒီ NSA ကလာတောင်းတာကို NSU ကနေပြီးတော့ပြန်ပို့ပေးလိုက်တယ် NSU message တွေထည့်ပြီးတော့သူ့မှာမရှိရဲ့ NSA information တွေကိုပြန်ပို့ပေးလိုက်တယ် Okay ဒါဆိုရင်အဲ့ဒီလိုမျိုးပြန်ပို့ပေးတဲ့အခါမှာ R2 ကလည်းပဲသူ့မှာ NSU ကနေပြီးတော့ရတဲ့ route တွေကိုသူ့ရဲ့ NSDB database ထဲကိုထည့်လိုက်တယ်ထည့်တဲ့အခါမှာဒီဘက်မှာရှိနေ NSDB database နဲ့ဒီဘက်မှာရှိနေ NSDB database တွေမတူညီွားဘူးလားတူညီွားတယ်အဲ့လိုတူညီွားတဲ့အခါမှာ router နှလုံးသည် reliable protocol ပေါ့နော်သူတို့မှတူညီတဲ့ database ရှိွားတဲ့အခါမှာသူတို့ကပြန်ပို့တယ် acknowledge ပြန်ပို့တယ်ဒါကိုနားလည်ရဒီ OSP ရဲ့ database exchange process ကိုနားလည်ပြီးသွားနေပါမယ်မှာဘာလို့ထပ်ကြည့်မယ်ဆိုရင် OSP ရဲ့ course course ဆိုတာကဘာနဲ့သွားတူလဲဆိုရင် ENG ပြီးမှာ matrix နဲ့သွားတူတယ် matrix ဆိုတာကကိုသွားမယ့် destination route ရဲ့စုစုပေါင်းဘာလို့တွေ့တာလဲအကွာအဝေးကိုတွေ့တာဒါကို matrix ဆိုတဲ့အသုံးအနှုန်းကဘာမှမဲ့သုံးလဲဆိုရင် ENG ပြီး protocol မှာပဲသုံးတာဒါပေမဲ့ OSP ရဲ့ protocol ကိုသုံးမယ်ဆိုရင်ဒါစုစုပေါင်း distance ပေါ့နော် destination ကိုသွားမယ့်အကွာအဝေးကိုဘာလို့ခေါ်လဲဆိုလို့ရှင် course လို့ခေါ်တယ် okay ဒါကိုသိထားမယ် OSP ရမှာ course တွက်ပုံတွက်နေရှိရဲ့အဲ့ဒါကအထူးဆန်းမဟုတ် ENG ရပြီးမှဆိုရင်ရော matrix ကိုတွက်ပုံတွက်နေမရှိလားရှိတာပေါ့ bandwidth တွေ delay တွေနဲ့တွက်ပုံတွက်နေရှိတယ်ဒါတော့သူက formula လေးပေါ့နော်အဲ့ဒီမျိုးရှိသလိုမျိုးပဲ OSP ရမှာဆိုလို့ရှိရင်လည်း
ဒါ course တွက်ပုံတွက်နေရှိတယ်ဒါဆိုရင် OSP ရောင်ကတွက်တဲ့ course ကဘာလဲဆိုရင် reference bandwidth ကိုဒီဘာနဲ့စားလဲ interface bandwidth နဲ့စား okay reference လောက်ထားတဲ့ bandwidth ကိုဒီ interface bandwidth နဲ့စားအဲ့ဒါဆိုရင်ဘာတန်ဖိုးရလဲဆိုရင် course တန်ဖိုးရတယ်ဒါဆိုရင်တကယ်လို့အဲ့လိုမျိုးဒါစားတဲ့ပမာဏဖြစ်တဲ့အတွက်ကြောင့်မလို့ဘာယူထွက်လာနေဆိုရင်ဒသမ gain နဲ့ထွက်လာနိုင်တယ်အဲ့လိုမျိုးဒသမ gain နဲ့ထွက်လာလို့ရှိလို့ရှိရင်အရှိဆုံးက integer ကိုပဲယူမယ်ဒီမှာဆိုပြောထားတာရှိရဲ့ဒါ 64.768 ဆိုပြီးအဲ့လိုဒသမ gain နဲ့ထွက်လာလို့ရှိရင်အနောက်ကဒသမတွေကိုယူလားမယူဘဲနဲ့ဒါဘယ်လောက်လဲဆိုရင် 64 ပဲယူရဒါဆိုရင် cost ကဘယ်လောက်လဲဆိုရင် 64 ဒါဆိုရင် cost value တွေမှာအမြင်နဲ့ဘာပဲရှိတယ်ဆိုရင်အပြည့် gain နေပဲရှိရဒသမ gain နေရှိလားမရှိဘူးဒါကိုသိထားမယ်ဒါဆိုရင် formula ကဘာလဲဆိုရင် reference bandwidth ကိုဒီ interface bandwidth နဲ့စား okay reference bandwidth ဆိုတာကဘာကိုပြောလဲဆိုရင်ကိုကဒီ router တလုံးမှာသွားပြီးရောမှာ reference bandwidth ဘယ်လောက်ဖြစ်ပါစေဆိုပြီးရော logically သွားပြီးရော define လုပ်ထားတာဒါဒီဘာအတွက်ပဲသုံးလဲဆိုလို့ရှိရင် OSP ရဲ့ cost value ကိုတွက်ဖို့အတွက်ပဲသုံးတယ်တခြား value ချက်နဲ့မှမသုံးဘူး okay အဲ့ဒါကိုသိထားမယ် OSP ရဲ့ cost value ကိုတွက်ကြည့်နေဆိုရင်ကိုကဘာလဲဆိုရင် reference value ကိုဒီထဲမှာသွားပြီးတတ်မှတ်ပြလို့ရတယ်ဒီမှာ default value လည်းရှိတယ် okay ဒါဆိုရင် OSP ရဲ့ cost ကလည်းဘာကိုယူရလဲဆိုရင်ねအော်ဂရိတ်အင်တာဖေ့ကိုယူရတဲ့ဒါဘာလို့ပြောရလဲဆိုတာကိုတစ်ချက်ပြန်ကြည့်ကြည့်မယ်။ Okay ဒီဘက်နောက်မှာမရှိတဲ့ဆိုရင်172.16.1.0/24 Okay ဒီဘက်က network ကို attach လုပ်ထားရတွေ့ကြည့်လိုက်။ Okay ဒီ router ကြီးဈေးမှာဘာတွေ on ထားလဲဆိုရင် OSP ရတဲ့ on ထားတယ်။အဲ့လို OSP ရတဲ့ on ထားတဲ့အခါမှာတို့ရဲ့ဒီ neighbor တက်တယ်ဒါပါလဲဆိုရင် OSP ရဲ့ NSDB discover process တွေလုပ် sorry database exchange process တွေလုပ်တယ်အဲ့လိုလုပ်တဲ့အခါမှာဒီဘက်က route ဒီဘဲကိုရောက်လာလဲဆိုရင်ဒီဘက်က R1C ကိုရောက်လာပြီဒီဘက်ဒီပါလဲဆိုရင် R1 to the R2 ဒါဒီပါလဲဆိုရင် R3 okay အဲ့လိုမျိုး R1C ရောက်လာတဲ့အခါမှာ R1 ရဲ့ဘာလဲဆိုရင် routing table ထဲမှာဘာရှိသွားလဲဆိုရင် 172.16.1.0 /24 okay အဲ့တော့ /24 မှာဆိုရင် cost value ကဘယ်လောက်ရှိလဲဆိုရင် cost matrix okay အဲ့ရဲ့ cost matrix ကဘယ်လောက်လဲဆိုရင် 21 okay အဲ့လိုမျိုး cost matrix 21ရအောင်ဘယ်လိုတော့ရလဲဆိုတော့ဒီမှာကြည့်မယ်ပေါ့နော် okay ဒီမှာကြည့်လိုက်တကယ်လို့ဒီဘက်က R1 ကနေပြီးဒီဘက်က R3 ကိုသွားခြင်းတယ်ဘယ် network တော့သွားခြင်းလဲဆိုရင် 172.16.1.0 အဲ့ဒီ network ကိုသွားခြင်းတာဒါဆိုရင် R1 ကနေပြီးဘယ် interface ကဆက်ထွက်ကြမလဲ okay ဒီ interface ကဆက်ထွက်ကြမှာပေါ့ဒါဆိုရင်အဲ့ဒီ interface မှာ cost value ကဘယ်လောက်ရှိလဲ1ဒါဆိုရင်ပထမဆုံးအနေနဲ့ cost value ဒီဘယ်လောက်လဲ1 okay ဒီ router ကနေပြီးတော့ဒီ R2C ရောက်လာလေ R2C ရောက်တဲ့အခါမှာဒီ 192.168.1.0/24 ဆိုတဲ့ network ကိုရောက်ဖို့အတွက်ဘယ် interface ကထွက်ကြမလဲဒီ G0/0 ဆိုတဲ့ interface ကနေထွက်ကြမယ်အဲ့ဒီ G0/0 ရဲ့ interface မှာ cost value ကဘယ်လောက်လဲ +10 okay ဒီမှာခုစခုခုနကရှိတဲ့1နဲ့ဒီဘက်က10နဲ့ပေါင်းမယ် okay အဲ့ဒီအတိုင်းပဲဒီမှာဘယ်လောက်ရောက်သွားလဲဆိုရင် 11 ရောက်သွား။ Okay အဲ့ဒီအတိုင်းပဲဒီဘက်ကဥစ္စာဒီ router C ကိုရောက်မယ်။အဲ့ဒီ router C ကိုရောက်တဲ့အခါမှာ 172.16.1.0/24 ဆိုတဲ့ network ကိုသွားခြင်းရင်ဘယ် interface ကထွက်ကြမလဲ။ဒီ interface ကထွက်ကြမှာပေါ့။ Okay အဲ့ဒီ interface မှာ cost ဘယ်လောက်ပေးထားလဲ။ cost value ဒီ10. Okay ဒါဆိုရင်ပေါင်းလိုက်မယ်ဆိုရင်ဘယ်လောက်လဲဆိုရင် 22. ဒါဆိုရင်ဒီ R1 ကနေပြီးတော့ဒီဘက်က R1 ကနေပြီးတော့ဒီဘက်ကR3C ကို 172.16.1.0/24C ကိုရောက်တဲ့အခါမှာစုစုပေါင်း cost time ဘူးဒီဘယ်လောက်လဲ 21 ဒီလိုနည်းနဲ့တွေ့တယ်ဒါကြောင့်မလို့ပြောချင်တဲ့သဘောတရား outgoing interface မှာရှိတဲ့ cost ကိုပဲယူရဲဆိုတာကကိုသွားချင်တဲ့ destination ကို router ဒီမှာဘယ် interface ကနေထွက်လဲသွားကြည့်အဲ့ဒီထွက်တဲ့ interface မှာပေးထားတဲ့ cost value ကိုပဲဗာလဲဆိုရင်ယူလာဖြစ်တယ် okay ဒီသဘောတရားကိုနားလဲရအောင်ခဏဆိုရင်နောက်တစ်မျိုးထပ်ပြီးစဉ်းစားကြည့်မယ်ပေါ့နော်ဒီမှာဘယ်လောက်လဲဆိုရင် R192.168.1.0/24 ဆိုတဲ့ network ရှိတယ်။ Okay ဒီမှာ cost value ကဒီဘက်က interface ကဘယ်လောက်လဲဆိုရင် 10. Okay ဒီဘက်က interface မှာဘယ်လောက်လဲဆိုရင်လဲ 10. ဒီဘက်က interface မှာဘယ်လောက်လဲဆိုရင် 1. Okay ဒီမှာ10မထားဘဲနဲ့ sorry 1ထားလိုက်မယ်။ဒီဘက်မှာ10เนาะဒီဘက်မှာ1ဒီဘက်မှာ1 Okay ဒီဘက်မှာဘာလဲဆိုရင်သွားခြင်းတဲ့ PC တစ်လုံးရှိ Okay DPC က 192.168.1.0/24 ကိုသွားမယ်အဲ့ဒီအတွက် total cost ဘယ်လောက်ရမယ်
DPC ကနေသွားမယ်ဆိုကြည့်လိုက် तू ကဘယ် interface ကထွက်ကမှာလဲဒီ network ကိုရောက်ဖို့အတွက်ဒီ interface ကထွက်ကမှာ okay အဲ့ဒီ interface မှာပြထားတဲ့ custom mode ဘယ်လောက်လဲ1 okay ဒီဘက်က router စီကိုရောက်ပြီအဲ့ဒီ router ကိုရောက်တဲ့အခါမှာ 1.0/24 ဆိုတဲ့ network ကိုဘယ် interface ကထွက်ကမှာလဲဒီ interface ကနေထွက်မှရမှာပေါ့အဲ့ဒီ interface မှာပြထားတဲ့ custom mode ကဘယ်လောက်လဲ1+1 ပေါ့လိုက်တာဘယ်လောက်လဲ2 okay ဒီဘက်က router စီကိုရောက်ပြီဒီဘက်က router စီရောက်တဲ့အခါမှာ 1.0/24 ကိုဘယ် interface ကထွက်ကမှာလဲဒီဘက်က interface ကထွက်ကမှာပေါ့အဲ့ဒီ interface ကိုပေးထားတဲ့ custom mode ကဘယ်လောက်လဲ10 okay ဒါဆိုရင်စုစုမှာဘယ်လောက်ရလဲဆိုရင် custom mode ဒီ sorry တွဲရ okay custom mode ဒီဘယ်လောက်လဲဆိုရင်တွဲဒါဆိုရင်ဒီဘက်ကဒီဘက်က R3 ရနေပြီးတော့လှမ်းကြီးလိုက်တယ် 192.168.1.0/24 မှာရှိနေတဲ့ custom mode ကဘယ်လောက်လဲဆိုရင်တွဲဆိုတာကိုသိထားโอเคဒါဆိုရင် cost demo ဒီလို algorithm interface မှာရှိနေတယ် cost တွေရဲ့အားလုံးစုစုပေါင်းဖြစ်တယ် total cost ကိုတွက်ချင်ရင်ဒီလိုနီးနဲ့တွက်လို့ရတယ်ဒါတို့သိရโอเคဒါဆိုရင်ဒီမှာကြည့်လိုက် Cisco router တွေမှာတဲ့ default reference value ဒီဘယ်လောက်လဲဆိုလို့ရှိရင် 100 meg 100 meg တဲ့အဲ့ဒီ100 meg ကိုမှ kilobit per second ပြောင်းပြောင်းတဲ့အခါမှာဘယ်လောက်လဲဆိုလို့ရှိရင်ဒီ demo ရတယ်โอเคဒါဆိုရင်ဗာသိရမယ်ဆိုရင် Cisco router တွေမှာ default reference bandwidth ဒီauto ဆက်လက်လုပ်ပြီးသား router တွေကိုဝယ်လာပြီးဆိုတာနဲ့ပါတယ်အဲ့ဒီ default value ဒီဘယ်လောက်လဲဆိုလို့ရှိရင် 100 meg okay map 100ဒါဆိုလို့ရှိရင် serial interface မှာရှိနေရဲ့ cost ကိုရချင်းမလို့တတ်မယ်ဆိုကြပါစို့ဒီဘက်က router ဒီဘက်က router ရှိတယ်အဲ့ဒီ router နှလုံးကြားထဲမှာဘာနဲ့ join ထားလဲ serial interface okay ဒီမှာ serial interface နဲ့ join ထားတာ okay serial interface တွေဝင်ကြည့် serial interface မှာ bandwidth ကဘယ်လောက်ပဲရှိရဲ့ဒါရ ENG ပြီးတော့တော့သိခဲ့ပြီးသား1544ပဲရှိရဲ့ဗောနော်ဒါဆိုရင်ဘလောက်ကို TV စားမယ်ဆိုရင် 100 meg ကို TV ရော 1544 ဒါပေမဲ့ 100 ကဘာလဲဆိုရင်ဟို meg က bit per second ပဲရှိသေးရဲ့အဲ့ဒါက 1544ကဘာလဲဆိုရင် kilobit per second ဖြစ်တဲ့အတွက်ကြောင့်မလို့ meg က bit ကိုဘာပြောင်းရမယ်ဆိုရင် kilobit ပြောင်းလိုက်တဲ့ခါမှာဘာဖြစ်သွားလဲ Okay အဲ့ဒီ value ဖြစ်သွားတယ်အဲ့ဒီ value ဖြစ်သွားတဲ့ခါမှာသူဒီဘလောက်ရမယ်ဆိုရင်စဉ်းစားကြည့်လိုက်ဒီမှာ calculator နဲ့တွက်ကြည့်မှာပေါ့နော်အာโอเคဒါပါလဲဆိုရင်ကီလိုဘစ်ပါစက္ကန့်အဲ့ဒါဒီပါလဲဆိုရင် reference value ဒါက Cisco router မှာ default ပါပြီးဒါကိုနေနဲ့တွားပြီးတော့ပြင်စရာမလိုဘူးโอเคအဲ့ဒီ value ကိုဘာနဲ့စားမလဲဆိုရင်ဒီ interface โอเคဒီ interface မှာ custom mode ဘယ်လောက်ရှိလဲသိချင်တယ်အဲ့ဒီ interface ကဘာလဲဆိုရင် serial interface serial interface မှာဆိုဘန်ဝဲကဘယ်လောက်ရှိလဲ interface ကဒီ1544โอเคဒါကိုမှဘာနဲ့စားမလဲဆိုရင်အစား1544okay wifi phone စားကမှာဒီဒသမ value ကြီးထွက်လာတယ်ဒါပေမဲ့ဒီနောက်ကဒသမ value တွေကိုယူလာမယူဘူးဒီမှာပြောခဲ့တာရှိတယ်ဘာလို့ပဲယူမယ်အရှိရ integer value 64ပဲယူတဲ့အခါမှာဒီ serial interface မှာရှိနေ custom mode ဘယ်လောက်လဲ64ဒါကိုနားလည်ရအောင် okay ဒါဒီမှာကြည့်တဲ့လို့ရှိရင် ENG ပြီးမှအရောင်းကလည်း matrix မတွက်ခဲ့ဘူးလား ENG ပြီးမှတွက်တဲ့ matrix နဲ့ OSPF မှာတွက်တဲ့ matrix ဆိုရင် OSPF မှာထွက်တဲ့ custom mode value ဒီပါလဲဆိုရင်ပို့ပြီးတွက်ကြတာလွယ်တယ်ဘာကြောင့်လဲဆိုရင် तू ကရိုးရှင်းတယ် reference bandwidth ကို interface bandwidth နဲ့စား okay ဒါဆိုရင်ရိုးရိုး first ethernet ဆိုကြပါစို့ဒီမှာ fa0/0 first ethernet မှာဘယ်လောက်ရှိလဲ 100 meg ပဲရှိရ reference value ကဘယ်လောက်လဲ 100 meg အောက်မှာရှိနေရဲ့ interface value ကလည်းဘယ်လောက်လဲ 100 meg ဘာကြောင့်လဲဆိုရင် first ethernet ကိုတရာတရာနဲ့စားတော့ဘယ်လောက်ပဲရလဲ1ရတယ်ဒါကြောင့်မလို့ဒီ interface မှာဘယ်လောက်ဖြစ်နေရလဲဆိုရင် 1 ဖြစ်နေရပေါ့ okay အဲ့ဒါကိုသိရအဲ့ဒီနာမည်ကဘယ်လောက်လဲ1 okay အပြီးတော့လို့ရှိရင်ねဟို to the first internet code ကဘယ်လောက်လဲဆိုရှင်ဒီမှာ1ဒါကိုဒီလိုမျိုးနဲ့စားလို့ရတယ်ဒါကမှမဟုတ်ဒီမှာဒီဘက်က megabyte ဒီဘက်ကဘာလဲဆိုရင် megabit ဒီဘက်ကလည်း mega ဖြစ် bit ဖြစ်နေရတဲ့အတွက်ကြောင့်ဒီမှာ direct စားပြန်တယ်အဲ့လိုမှမဟုတ်ဘဲねကိုက kilo bit ကိုပြောင်းပြောင်းလို့ရှိနေဒါပဲပေါ့เนาะ1 dot ကိုပြောင်းပြောင်းရင်ねဒီ value တွေပဲရမှာ okay အောက်က1 dot ပြောင်းရင်ဒီ value ပဲโอเคဒီလိုနီးနဲ့တွက်လို့ရှိရင်လည်းဘာပဲရမှာလဲ1ပဲရမှာပဲဒါကိုပြန်ပြီးရှင်းပြထားတကယ်လို့တဲ့ reference value ကတဲ့ lower than the interface bandwidth value reference value ကဘာလဲဆိုရင် interface bandwidth value ထက်နည်းနေလို့ရှိလို့ရှိရင် तू က1ဖြစ်ပဲယူတယ်โอเคဒီမှာဆိုရင်ကြည့်လိုက် interface ကဘယ်လောက်လဲဆိုရင် 1 gigabit ဒီမှာကြည့်လိုက် 1 gigabit gigabit interface ဖြစ်မယ် 1 gigabit ဆိုရင်ဘယ်လောက်လဲဆိုရင် 1000 megabit per second okay ဒါဆိုရင် reference value ကဘယ်လောက်လဲ100ပဲရှိရလေအောက်က1 gigabit လို့ပြောရတဲ့အတွက်ကြောင့်မို့ gigabit ကို megabit ပြန်ပြောင်းဘယ်လောက်လဲဆိုလို့ရှိရင် 1000 okay ဘယ်လောက်ရမှာလဲသူ့ရဲ့အဖြေက 0.1 ထွက်မှာပေါ့
အဲ့လိုမျိုး 0.1 ထွက်မယ်ဆိုရင်အဖြေကိုသူကဘာပဲယူလို့ရှိနေဒသမကိမီယူရတဲ့ကြောင့်သူကဘာဖြစ်ပဲယူလို့ဆိုရင် 1 ဖြစ်ပဲယူတယ်ဒါဆိုရင်ကီကာဘစ်အင်တာဖေ့တွေမှာဆိုရင်သူရဲ့ cost တန်ဖိုးကဘယ်လောက်ဖြစ်မယ်ဆိုရင် 1 ပဲဖြစ်လေ Okay အဲ့ဒါကိုသိရမယ်ဒါဆိုရင်ကိုယ့်ရဲ့ network ထဲမှာတဲ့ reference value ကို change လုပ်ရတာဆိုရင်ရတယ် reference value ကို change မယ်ဆိုလို့ရှိရင်အဲ့ reference value ကကိုယ့်ရဲ့ interface bandwidth value ထက်ပိုပြီးတော့များနေရမယ်။ဆိုကြပါစို့ကိုယ့်ရဲ့ network ထဲမှာဒီမှာ router 3 လုံးရှိရတယ်။အဲ့ router 3 လုံးလုံးမှာတုံးထားတဲ့ reference sorry interface တွေကဘာလဲဆိုရင် FA0/0 တွေ။ FA ဆိုတာဘာလဲဆိုရင် first ethernet first ethernet ရဲ့အမြင်တော့ဘယ်လောက်ပဲရှိလဲ100ပဲရှိတယ်။ဒီမှာလည်း100ဒီမှာလည်း100ဒီမှာလည်း100ဆိုလို့ရှိရင် reference value ကို100ထားရင်အဆင်မပြေဘူးလားပြေရပေါ့။ Okay အဆင်ပြေ။ဒါပေမဲ့အဲ့လိုမဟုတ်တော့ဘူး။ကိုယ့်ရဲ့ဘာလဲဆိုလို့ရှိရင် network ထဲမှာကွာဘာတော့မှမဆိုဂီဂါဘိတ်အင်တာဖေ့ဒီဘက်မှာဆိုလဲ G0/0 လို့ G0 ပါလို့ပေါ့နော်ဂီဂါဘိတ်တွေသုံးမယ်ဆိုဒီမှာဘယ်လောက်ဖြစ်သွားပြီလဲ1000မဂါဘိတ်ပါစက္ကန့်အဲ့လိုမျိုး1000မဂါဘိတ်ပါစက္ကန့်လို့ပြောလို့ရှိရင်ကိုက reference value ကိုသူတက်မြင့်မေးဖို့မလိုဘူးလားလိုတာပေါ့ဘာကြောင့်လဲဆိုရင် reference value ကိုသာမမြင့်မေးတာထားရင်တို့ရဲ့ cost term ကိုအလုံးကဘယ်လောက်ဖြစ်နေမှာလဲ1ပဲဖြစ်နေတာဒါပေမဲ့ကိုကအဲ့လို cost term ကို1ဆိုအောင်မလိုချင်ဘူးကိုပါလဲဆိုလို့ရှိရင်ဒီမျိုး bandwidth တွေပိုင်းကစားရမယ့် case မျိုးတွေရှိအဲ့လိုခါမျိုးဒီလို value တွေအလုံးတူနေလို့ရှိရင်ကစားတာအဆင်မပြေဘူးအဲ့လိုမပြေတော့ကြောင့်မို့ reference value ကိုကိုကပြောင်းနေတာရှိရဲ့ဒါဆိုရင်ဘယ်လိုပြောင်းလဲဆိုရင် reference value ကို default အနေနဲ့1 drum မထားဘဲနဲ့ဒီမှာသူ့ကိုဘယ်လိုပြောင်းလိုက်မလဲဆိုရင် 1000 ဒါမှမဟုတ်လို့ရှိရင်လည်း 1000 အဖြစ်ပြောင်းလိုက် Okay ဒါဆိုရင်အဆင်မပြေဘူးလားပြေတာပေါ့ Okay ဒါဆိုရင် 1000 ကိုတီးပြီးတော့ 1000 နဲ့စားလိုက်မှာဘယ်လိုဖြစ်မလဲ30ဖြစ်မှာပေါ့ဒီမှာဆိုရင်တကယ်လို့ဒီ interface က FA0/0 ဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ100တွေပါကြီးဖြစ်သွားမှာပေါ့ဒါဆိုရင် bandwidth ကိုကစားရတာအဆင်ပြေလားမပြေဘူးလားအဆင်ပြေပြီဒါဆိုရင် reference value ကိုအတိုးရှော့လုတ်လို့ရတယ်။အဲ့လိုအတိုးရှော့လုတ်တဲ့အခါမှာကိုယ့်ရဲ့ interface ကိုကြည့်အဲ့ဒီထဲမှာအကြီးဆုံး interface ထက်ဘယ်လောက်လဲဆိုရင်ပိုကြည့်အောင်ပေး။နောက်တစ်မျိုးရှိသေးတယ်ဒါဘာလဲဆိုရင် tank kit ဒါ gigabit တော့ gigabit ပဲပေါ့နော်ဒါပေမဲ့သူက tank kit interface တည်း။မှာဆိုရင်ဒီမှာဆိုရင် gigabit interface ဒီမှာပဲ gigabit နဲ့ bit ကဘယ်လိုလဲဆိုရင် tank kit tank kit okay tank kit ဆိုရင်ဒီမှာဆိုရင် 1000ဖြစ်သွားပြီဒါပေမဲ့ဒီဘက်က interface ကဘယ်လိုလဲဆိုရင် FA0/0 သူကရောရိုးပါလေဆိုရင် first ethernet interface okay သူက100ပဲရှိတယ်ဒီဘက်က interface ကကျတော့ဘယ်လိုလဲဆိုရင် 1kit interface 1kit ကကျတော့ဘယ်လိုပဲရှိ1000ဒီမှာဆိုရင်ကိုယ့်ရဲ့ network ထဲကိုကြည့်လိုက်ဒီမှာကျတော့ 1000 ဒီမှာကျတော့ 100 ဒီမှာကျတော့ 1000 အဲ့လိုအခါမျိုးမှာ reference value ကိုဘယ်လောက်ပေးမလဲဆိုလို့ရှိရင် 1000 ထပ်ပိုကြီးအောင်ပေးလိုက်တတိယနာပေးလိုက်လို့โอเคအဲ့ဒါမှာပို့ပြီးရကိုကဘန်ဝိတ်ကိုကစားတာလွယ်မယ်ဒါကြောင့်မလို့ကိုယ့်ရဲ့ network ထဲမှာဘယ် interface ကဘန်ဝိတ်အကြီးဆုံးလဲဆိုတာကိုကြည့်အဲ့ဒီဘန်ဝိတ်အကြီးဆုံးဆိုတာထက်ပို့ကြည့်အောင် reference value ကိုထားဒါဆိုလို့ရှိရင်ကိုကပို့ပြီးရပါလဲဆိုလို့ရှိရင်ဘန်ဝိတ်ကစားတာအဆင်ပြေမယ်ဟိုဒီမှာတကယ်လို့မှတ်ကြည့်လိုက် if the tank is higher in your network တဲ့တကယ်လို့ကိုယ့်ရဲ့ network ထဲမှာ tank ကအများဆုံးဆိုလို့ရှိရင် reference value ကိုဘယ်လောက်လဲဆိုရင် tank တဲ့တိုင်းဒါတော့မှမွေးတန့်ခစ်တဲ့ပို့ပြီးတော့ကြောင်းထားတာဆိုရင်ပို့ပြီးတော့ဘန်ဝိတ်ကစားတာကောင်းမယ်အဲ့လိုမဟုတ်ဘဲနဲ့ကိုကတော့ဘယ်လောက်တွေပေးထားလဲဆိုရင်ဒီမှာဟိုတန့်ခစ်တွေတန့်ခစ်တွေပေါ့နော် FA0 slot တွေ G0 slot တွေတုံးထားပြီးတော့ဒီမှာ reference value က100ဖြစ်နေလို့ရှိရင်ဘန်ဝိတ်တွေကစားလို့ရှိရင်အဆင်မပြေတော့ဘူးဘာလို့ဆိုတော့100ကိုတီးပြီးတော့ 1000 နဲ့လာစားလိုက် 1000 နဲ့လာစားလိုက် 100 နဲ့စားလိုက်ဘာလို့ဆိုရင်အဲ့လောက်စားသမျှအဖြေအလုံးဒီဘယ်လောက်ဆိုရင် 1 ပဲထွက်နေမှာဒါဒီအဆင်မပြေတော့ဘူး Okay အဲ့လို case မျိုးတွေရှိရဲဒါကြောင့်မလို့ကိုရဲ့ network ထဲမှာဘယ် interface ကအများဆုံးတုံးထားလဲဆိုတော့ကြီးဘယ်ဆိုကြပါစို့ဘယ် interface speed ကအများဆုံးလဲဆိုတာကိုကြည့်ပါနော်ကိုယ့်ရဲ့ network ထဲမှာ tank gate တုံးထားတဲ့ interface ရှိရဆိုရင်အဲ့ဒီ tank gate တုံးထားတဲ့ interface နဲ့တူတဲ့ reference value ကိုပေးဒါမှမဟုတ်လို့ရှိလို့ရှိရင်လည်းအဲ့ဒီထက်ကြီးတဲ့ bandwidth value ကိုပေးဒါဆိုရင်ပို့ပြီးရောအဆင်ပြေဒါကိုပြောချင်တာပါနော်ဒီသဘောတရားတော့ Okay ဒါဆိုရင်ဒီမှာ cost value တက်တာကိုတစ်ချက်ပြန်တွက်ပြမယ်โอเคဒီမှာလည်းပြန်ပြီးတွက်ပြမယ်ပေါ့နော်ဒီမှာ router တစ်လုံးရှိမယ်ဒီမှာ router တစ်လုံးရှိမယ်ဒီမှာ router တစ်လုံးရှိမယ်โอเคဒီကဘာသုံးထားလဲဆိုရင် FA0 slot 0 โอเคဒီဘက်မှာဆိုလဲဘယ်လောက်လဲဆိုရင် FA0 slot ပဲโอเคဒီဘက်ကကျတော့ဘာသုံးထားလဲဆိုရင် G0 slot 0 โอเคဒီဘက်ကကျတော့ဘာလဲဆိုရင် tank kit tank ပဲပေါ့နော် G0/0 ပဲဒါပေမဲ့သူကဘာလဲဆိုရင် tank ကရတဲ့ interface ။အဲဆိုရင်ဒီဘက်မှာမရှိလဲဆိုလို့ရှိရင်
172.16.1.0 ဆိုတာရှိတယ်အဲ့ဒါကိုအရင်မတွက်ခင်ဒီ interface ဒီမှာ code stamp ဘယ်လောက်ရှိရဲဆိုတာတွက်မယ်ဒါပေမဲ့ဒီမှာဆိုရင်ဘယ်လောက်ထားလိုက်မယ်ဆိုရင်ဒီမှာ 10k ကဒီ network ထဲမှာပါလိမ့်ဆိုရင်အကြီးဆုံး interface speed အများဆုံးဖြစ်နေတာဒါဆိုရင် reference value ကိုလည်းဘယ်လောက်ထားမယ်ဆိုရင် 10k ထားလိုက် okay တရားထဲမှာဘယ်လောက်လဲဆိုရင် 10k okay ဒါ reference value ကို 10k ပြောင်းလိုက်ဒါဆိုရင်ဒီ interface ကိုစတွက်မယ်ဒီနာဖိကိုဆက်တဲ့အခါမှာ F0 ဆက်ကဘယ်လောက်ပဲရှိလို့ရှိရင် 100 map ဒီလောက်ပဲရှိတယ်။ဒါကြောင့်မို့ဒီမှာ3ညချိန်တိုင်းဘယ်လောက်ကြံမလဲ။တက်ရကြံမယ်။ဒါဆိုရင်ဒီ interface ရဲ့ cost stamp ကဘယ်လောက်လဲ။တက်ရ။ Okay ဒီ interface ရဲ့ cost stamp ဒီဘယ်လောက်လဲတက်ရ။ဘာကြောင့်လဲဆိုရင် reference value ဒီဘယ်လောက်လဲ။ tank အဲ့ဒီ tank ကိုမှကိုကဘာနဲ့စားရလဲ။ကိုမှ interface bandwidth ကိုကြည့်လိုက်။ interface ဘာမှက F0/0 ဒီ first ethernet ဒီဘယ်လောက်ပဲရှိတယ်။ 100 map ပဲရှိ။ Okay ဒါကြောင့်မလို့ဒီမှာရတဲ့ cost stamp ကဘယ်လောက်လဲတက်ရ။Okay ဒီ interface ကိုတွက်မယ်ဆိုရင် F0/0 ပဲဖြစ်တဲ့အတွက်ကြောင့်သူဒီဘလောက်လဲဆိုတော့တရား first ethernet က 100 map ပဲရှိရဲ့ဒီဘက်မှာပါလဲဆိုရင် gigabit gigabit ကကျတော့ဘလောက်ဖြစ်သွားလဲဆိုရင် 1k okay မှာ3ညတလုံးတိုးလိုက်မယ်ဒါဆိုရင်ဘလောက်ရှိပြီလဲဆိုရင်ဒီဘက်မှာ3ညတလုံးခြေလိုက်တဲ့အခါမှာဘလောက်ဖြစ်လဲ10ဒါဆိုရင်ဒီဘက်မှာရှိနေ cost stamp ကဘလောက်လဲ10ဒီ interface မှာက10 okay ဒီဘက်မှာဘလောက်လဲဆိုလို့ရှိရင် 10k ဖြစ်သွားပြီဒါဆိုရင် interface value က 10k ဖြစ်တဲ့အတွက်ကြောင့်ဒီမှာဒီဘက်က 10k 10k တူသွားရင်ဘလောက်ပဲရတယ် 1 ပဲရတယ်ဒါဆိုရင်ဒီဘက်ကcost stamp ဒီဘယ်လောက်လဲဆိုရင် 1 okay ဒါဆိုရင်ဒီဘက်က r1 က okay ဒီဘက်မှာရှိနေရ r3c ကို okay ဒီဘက်မှာ interface တခုထပ်ထွက်အောင်မယ်နော်ဒီဘက်မှာလည်းဘယ်လောက်လဲဆိုရင် 10k ပဲထားလိုက် okay 10k ဆိုရင်ဘယ်လောက်ရမလဲ reference value ကလည်း 10k ဖြစ်တဲ့အတွက်ကြောင့်မလို့ cost value က 1 okay ဒါဆိုရင်ဒီဘက်က r1 ကနေပြီးတော့ဒီဘက်မှာ r3c မှာရှိနေတဲ့ဒီမှာဘယ်လောက်လဲဆိုရင် r3အဒီဒီမှာရှိနေ 172.16.1.0 သွားမယ်ဒီ LAN တစ်ချောင်းမှာ cost value okay ဘယ်လောက်ရမလဲဒီ LAN တစ်ချောင်းမှာပေါ့နော်အဲဆိုရင် R1 ကနေပြီးတော့ 172.16.1.0/24 ကိုထွက်ဖို့အတွက်ဒီ interface ကနေမထွက်ကြဘူးလားထွက်ကြမှာပေါ့ဒါဆိုရင်ဒီ interface မှာရှိတဲ့ cost stamp ကဘယ်လောက်လဲ100 okay နောက်ပြီးွားရင်ဘယ်ကိုရောက်မလဲဒီဘက်က R2 ဆီရောက်မယ် R2 ကနေပြီးတော့ဒီ 172.16.1.0 ကိုသွားကြည့်ဘယ် interface ကိုဖြတ်ကမ်းမလဲဒီ interface ကိုဖြတ်ကမ်းဒီ interface ကိုဖြတ်တဲ့အခါမှာ cost stamp ကဘယ်လောက်လဲ10 okay သူဒီပါလေ algorithm ဒီ interface ကထွက်က okay ဒီဘက်ကတော့ router 0ရောက်မယ် router 0ရောက်တဲ့အခါမှာ 172.16.1.0 ကဘယ် interface မှာအတက်လောက်ထားလဲဒီ interface မှာဒါဆိုရင်အဲ့ဒီအကိုရောက်ဖို့ဒီ interface ကနေထွက်မှရမယ်အဲ့ဒီ interface ရဲ့ cost value ကဘယ်လောက်လဲ1 ဒါကိုပေါင်းလိုက်တဲ့အခါမှာဘယ်လောက်ရလဲ131ဒါဆိုရင် r1 ကနေပြီးတော့ 172.16.1.0 ရောက်ဖို့အတွက် cost stamp ဒီ total cost ဒီဘယ်လောက်လဲ100ဖြစ်တယ်ဟို sorry 131ဖြစ်တယ်ဒါကိုနားလဲရဒါဆိုလို့ရှိရင်ဗာလဲဆိုရင်ဒီမှာ cost value တွေကိုတွက်ပြသွားတယ် cost value တွေဒီလိုအရင်တွက်ကဟာဆိုရင်ပထမဆုံးအနေနဲ့ဘာလို့သိသွားလဲဆိုရင် interface တစ်ခုကြီးစီမှာသူနဲ့သက်ဆိုင်တဲ့ cost value ကိုဘယ်လိုတွက်လဲသိသွားရင် interface တစ်ခုကြီးစီမှာသူနဲ့သက်ဆိုင်တဲ့ cost value ကိုတွက်ဖို့အတွက် reference bandwidth ကိုတီး interface bandwidth နဲ့စား okay အဲ့ဒီချက်ကိုသိသွားပြီအဲ့ဒီလိုမျိုးကိုယ့်ရဲ့ network ထံမှာ reference bandwidth တွေကို exchange လုပ်ဖို့လိုလားမလိုလားလိုတာပေါ့ဘာကြောင့်လဲဆိုရင် default က100ပဲရှိတာကိုဒါပေမဲ့ကိုယ့်ရဲ့ network ထံမှာ 10k တွေပါပြီးသုံးထားတဲ့ interface တွေရှိနိုင်တယ်အဲ့လိုရှိနိုင်တဲ့အခါမျိုးမှာကိုယ့်ရဲ့ reference value ကို 10k အမြင့်ဆုံး speed နဲ့တူအောင်ထိုင်ရတာဒါမှမဟုတ်လို့ရှိရင်အမြင့်ဆုံး speed နဲ့ကြုံအောင်ထား okay အဲ့လိုထားလို့ရှိရင်အဆင်ပြေတယ် bandwidth ကစားလာလွယ်နောက်တစ်ခုကဘာလဲဆိုရင် total cost total cost ကိုတွက်တဲ့အခါမှာဘယ်လိုတွက်ကြလဲဆိုရင်ဒီဘက်ကသွားကြည့်နေဆိုးကနေပြီး destination ကိုကြည့်လိုက်အဲ့ LAN တစ်ချောင်းမှာရှိတဲ့ algorithm interface တွေကိုဘာလဲဆိုလို့ရှိရင်ဒါအဲ့ cost တွေကိုယူပြီးတွက်လို့ရှိရင်ဘာရလဲ total cost ရတယ်ဒါဆိုလို့ရှိရင်ဘာလို့သိသွားလဲဆိုရင်OSP ရဲ့ cost strategy ကိုသိပါဘူး။ Okay ဒီ video မှာဆိုတော့နည်းနည်းပါလဲဆိုရင်မှတ်ကမာရီရများတယ်အဓိကအဖြစ်ပါလဲဆိုရင် OSP ရဲ့ database exchange process မှာဒီမှာလုတ်သွားခဲ့တဲ့ description packet ပါလဲဆိုတော့မှတ်ကမယ် NSR NSU ပါလဲဆိုရင် NS acknowledge တွေကိုမှတ်ကမယ်အဲ့ဒီရဲ့ message တွေရဲ့ဆိုလိုရင်းနဲ့ဘယ်လိုလုပ်ရလဲဆိုတာကိုနားလည်ရအောင်။ Okay အဲ့ဒါကိုနားမလည်ခင်ဗာနားလည်ရမယ်ဆိုရင် OSP ရဲ့ on ထားတဲ့ router line router line မှာဘာရှိလဲဆိုရင် NSDB table ဆိုတာရှိတယ်အဲ့ NSDB table ဒီဘာတွေကိုသိနေတာလဲဆိုရင် NSA တွေကိုသိနေ။အဲ့ဒီ NSA တွေဆိုတာဘာကိုပြောရလဲဆိုရင် route တွေကိုပြောတာဖြစ်တယ်။အဲ့ဒီအကြောင်းကိုအရင်နားလည်အောင်သိရမယ်။ပြီးွားရင်ဒီမှာရှိတဲ့ message တွေကိုနားလည်ရမယ်။အဲ့လိုနားလည်ပြီးွားတဲ့အခါမှာ OSP ရဲ့ cost ရှိတယ်။အဲ့ဒီ cost ကိုဘာနဲ့တွက်မလဲ? reference value ကိုဒီ interface bandwidth နဲ့စား။ဒါဆိုရင်အဲ့ဒီ interface မှာပေးထားတဲ့ cost stamp ကိုရမယ်။ total cost ကိုလိုချင်လို့ရှိရင် algorithm interface နဲ့တွက်မယ်။ cost ကိုတွက်တဲ့အခါမှာဒသမ value တွေထွက်လာနိုင်တယ်။အဲ့လိုဒသမ value တွေထွက်လာတဲ့အခါမှာဒသမနောက်ကအုပ်စက်တွေကိုမယူဘဲနဲ့ integer value ကိုပဲယူမယ်အဲ့ဒါကိုလည်းနားလည်ရမယ်။ Okay ဒါဆိုရင်တော့အဲဒီဂျူတွေမှာတော့ဒီတော့ပါပဲ။နောက်ဂျူတွေရောက်တော့မှဘာလဲဆိုရင် DRVDR election process ကိုဆက်ပြီးပြပြပေးသွားမှာဖြစ်ပါတယ်။မကြည့်ရှုတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်။